ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့မူလဝတ္ထနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္ထအခြေအနေတွေဖြစ်ပါတယ်ခင်ဗျာ။မူလဝတ္ထနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တာမိုင်းတို့မှာတရင်တင့်တင့်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာအများအဖြစ်တာယာနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်ကတော့ရန်ကုန်တိုင်းဒေသကြီးတရင်တိုင်းတိုင်းဒေသကြီးကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုထစ်ချုံရွာပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတရင်တင့်တင့်ဖြစ်ထွန်းပါမယ်။မြမပင်လယ်ပြင်မှာလှိုင်းရဲနေငယ်မှာလှိုင်းအတင့်တင့်ရှိပါမယ်။နောက်နေ့အတွက်ခမန်းချက်ကတော့တရင်တိုင်းတိုင်းဒေသကြီးမှာနေရာကွက်ကြားမှုဆက်လက်ထစ်ချုံရွာပါမယ်။မှတ်သားဖို့ရမိုးရေချိန်တွေကတော့ဥတာဝန်မြို့မှာ 3.18 လက်မ၊မိုးကုန်းမြို့နဇ်လောင်းလုံမြို့တို့မှာ 3.23 လက်မစီနေ။ချောင်းဆုံမြို့မှာ 3.16 လမ်းမတို့ဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်နဲ့မန္တလေးမြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့တရင်တင့်တင့်ဖြစ်ထွန်းပါမယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရှင်။